ကလရာမြကူတရာပလောက်ဝါကိုလာမဲ့မက်စလာမှာဖွင့်လှစ်နိုင်ဖို့ကြီးရဲထားတယ်လို့ချင်းပြည်နယ်အစိုးရအဖွဲ့ဝင်ဝန်ကြီးဦးစိုးထက်ကပြောပါတယ်။ဒါပေမဲ့ဘယ်နေ့မှဖွင့်မယ်ဆိုတာကိုတော့အတိအကျမတတ်မှတ်ရသေးပဲစောက်လို့ရပိုင်းဆိုင်ရာကိစ္စရပ်တွေတော့အနည်းငယ်ကြန့်ရှိနေသေးတယ်လို့ဆိုပါတယ်။ဒါကတော့ဟိုတန်ပေါင်းတွေတော့အကုန်ဆင်ပြီးသွားပြီဆရာ။ဆင်ပြီးတော့ကျွန်တော်တို့အပေါ်မှာဟိုကတ်တရခင်းမှုတွေပါလေကြာမှာသေးတယ်ဆရာ။အဲ့ဒီဟာတော့ပြီးမပြီးကျွန်တော်တို့ဟိုကွန်ဖာမ်တော့မဖြစ်သေးဘူး။ဟိုအရင်တော့မိရှုခံရတဲ့တန်ပေါင်းတွေပါလေအကုန်ဆင်ပြီးသွားပြီ။အကုန်ဆင်ပြီးတော့တန်ပေါင်းဆင်တဲ့အပိုင်းတော့ပြီးသွားပြီဒီအပေါ်မှာကျွန်တော်တို့ကွန်ကရစ်ကတ်တရခင်းတဲ့အပိုင်းတွေကြာမှာသေးတယ်ဆရာ။ဟိုနောက်ချစ်ကက်လန်ပေါ့အဲ့ဒီအရှင်းနဲ့အနောက်ချစ်ကက်လန်တွေကြာသေးတယ်။အဲဆော်လို့အပိုင်းတော့ချုံမရှိပါလေဆရာ။အခုနေတော့လုံချုံရေးကိစ္စလည်းဒီလောက်ကြီးမဟုတ်ပဲနဲ့နည်းနည်းဟိုလှုပ်လှုပ်ကန်လို့ရတဲ့အနေထားရှိပါလေဆရာ။အခုတရားကို February လာထဲမှာကြာရောက်မဲ့ချင်းမျိုးသားနေ့မှာဖွင့်လှစ်ဖို့ရထားခဲ့ပေမဲ့လက်ရှိမှာတော့ Masla အတွင်းကိုရွှေ့ဆိုင်းလိုက်တာပါ။ဒီတရားတိဆောက်ဖို့ဆောက်လို့ရတဲ့တန်ပေါင်းတွေတည်ဆောင်လာတဲ့တင်မောဟာပြီးခဲ့တဲ့နှစ် Masla အတွင်းကရခိုင်လက်နက်ကိုင်အဖွဲ့ AA ရဲ့တိုက်ခိုက်ခြင်းကိုခံခဲ့ရတာပါ။ကလတန်မြကူတရားပလောက်ဝကို28ဘီလီယံကျပ်အသုံးပြုပြီးတိဆောက်နေတာဖြစ်ပြီးအိန္ဒိယမြန်မာကုန်စည်စီးဆင်းမှုအစဉ်ပြေရေးဆောင်ရွက်နေတဲ့စီမံကိန်းရဲ့အစိတ်အပိုင်းတစ်ခုလည်းဖြစ်ပါတယ်။